Competition Oppo Reno Series ဟာငိုညီမလေးခုနည်းနည်းနားထားရပေါ့နော်အဖေကလည်းမလုတ်ခိုင်းလေးကိုမလုတ်ခိုင်းတော့ဘူးမလုတ်ခိုင်းတော့ဆိုတော့ဆိုတော့ဆောင်မွေးရနီးနေပြီပေါ့နော်ဆောင်မွေးနီးနေရောဟိုနိုဗ ెంబ ာလအကုန်လောက်မှပြီးမှာဆိုတော့လေအဲ့ကြမှာပဲဆက်လုပ်လို့ပြောခုတော့အဖေကနားထိုင်ထားတယ်အဲ့အလားတော့ဆောင်မွေးပြမလို့ဖြစ်မှာပေါ့နော်အကုန်လုံးဆောင်မွေးပြမလို့ဖြစ်ဆောင်မွေးကိုပြီးစေချင်ဒီဟာဟုတ်เนี่ยสนุกอ่ะไอ้มาเฉยๆชื่อเนี่ยมีป่ะอยู่ไม่ป่าวคือเป็นแล้วเอาตัวได้เปลี่ยนได้เนเน่ไปတွေ့อ่ะเมมแล้วคู่สรุปคือเราซื้อได้เมมอ่ะคู่ตลอดเนี่ยสก้าสรุปคือมันไม่อยากจ่ายหรอกเลยเนเน่มาถอดอยากจ่ายสรุปตลอดแล้วคว้านี่อ่ะเมมอ่ะตะมี้อ่ะบาแล้วสรุปเลยเมเตี่ยวสรุปเมบาแล้วโหลติ๊กๆก็တော့ตั้งโบโหอะก็တော့อัดมาจาซงคาแรคเตอร์เมมอ่ะတော့ဟာတော့ဆိုလို့ရှိရင်လည်းအတော်တော်လုပ်ရတယ်မမီးကပြီးတော့နောက်တစ်ခုကဘာကြိုက်လဲဆိုတော့ဒီဒရာမာလုပ်တာလည်းကြိုက်တယ်ပေါ့နော်ဒါပေမဲ့ဘာလဲဆိုတော့မမီးက relax idea လုပ်ရတယ် relax အရင်ချစ်တယ်အဲ့တော့ဟာဘာရုပ်ရှင်ကြည့်နေရတယ်မတူဘူးပေါ့နော်ပြောတကယ်ဖြစ်နေသလိုမျိုးထင်ရတာဒါထက်တိတ် opinion ပြရပါမမီးချေရအောင်မမီးဆိုလို့ရှိရင်ဖေဖေဆိုလို့ရှိရင်မြဲပြောနေမျိုးကြီးနေမှာလုံးဝဟိုနမူနာကောင်းရင်းရှိရနေမျိုးကြီးနေမျိုးကြီးမြဲပြောတယ်